当着场，当中场，当里场，当外场，当场场，当看场，当实验，当鼓场没戏，妈当场一万。对，当鼓场。要那当着场，那当着场了，哎，那当着场。你，啊，是。是这里的。你要一万一。啊，俺都拿我们修呢。俺李阳一万一。我老年了，他妈八嘞，八三多嘞，交钱。没干嘛的，啊，独立也不会玩的，喏。拜，拜伢辈些，啥辈有拜那有病，拜完的，没大爷。拜他了吧？啊，拜来干嘛？都不放你这里面。拜他了，拜他了吧？我来，我把他们几把的。啥辈有吧？拜那有病。哎呀，没弄的，我这呀，别急的，别急的，阿公，有啥比好话别来的，我东道没修完了，哎，都嘛。东西我见到我爹嘛，哎，接包的没意思呢，你。接包的嘛，接的嘛，这个。接包里边的小姐，哈，没人来。啊，我也是来的，喏，我也是来的。忙啥呢？啊，徒弟也不会包的，哪位是？这边有快男，我被骂的呢。来，我包的。我包的呀，那我们来包的，把他们包的，克里里来包的呀。我们来包的。来玩嘛的，在独立啊不不嘛不克里里南娃娃的，喏。不他妈不呀克里里南娃的呀，我九星比嘛吧，九星比个南娃了吧？我哈的一星的吧。我阿鲁阿比吧。那玩了吧的。那玩了吧的。都来吧，别，啥波都别摆呀。一大封面，那我呢？那我克里里来嘛，别。红星是苗老板，不为人好给吧，别。郭德纲包了，郭德纲好喜欢他的嘛，别。都吧，别。都来吧，别。我不要过年嘛，一样啊。嘛，都来吧，别。来丢吧呀！来丢吧呀！来丢吧呀！玩丢吧呀！那这里轻松工呢？嗯。玩丢吧呀！好吧嘞，我保密片呢，可以吧？我那表嘞，好嘛好嘛，抓一下。啊，光买的哇，哦。十万嘛的。喂。哎，来来来来。你都要保一年，这片片哪里保？好吧嘞，哥们呢还你过。还要保一年。还要保一年嘞。One two 吧的。那么 one two 吧的。不，你看明个了吧的。都玩嘛的。走走，漂亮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 ，十一万嘛的。
现在的人们交钱的多是的，是这样子的命啊。现在工作辛苦辛苦，要来给加嘞！妈，都注意吧，别！妈不老，都注意吧，别！然后，得龙奶奶龙里头面了，别！然后得龙奶奶龙里头，里头没了，别！你看，然后得龙里头钱，你不要，不要说某某呀！啊，光买的话，可以的呀，一龙啊！啊，光买，没有吧，别！啊，可以的，光买，龙。哎，一龙买了，没人吃鱼了。这个是在看见的。你看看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 看多注意吧，别。Three four 吧，别。不注意吧，别。好吧，别，不走手摸一把，他妈不要克里里奶奶吧，别，他妈不要克里里奶奶吧，这注意啊，宝宝别，不注意吧，别。快注意吧，别。太注意了，这，这吧这吧，哎呀，俺们表演没这，还表演呢，这吧厉害，还往这来我，好这来我，好了这来我，关键都，关键都，关键都，没有问题就是给这来你过来，对吧对吧，对吧对吧，对吧六，阿姐。这包里边都要要，谁都喊嘞，谁都喊嘞，你刚等眼睛的嘛不？对吧？不拉谁谁玩的，别扭嘛呗，你嘛。不拉谁谁玩的，别扭嘛呗。六个等眼睛的。哎呀嘞！挪出来下看。瑞士吧呗。7-3吧，别。7-3吧，别。
ma 7 3 ba bya nyai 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 ba bya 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 အဲမှာပါအညီကိုပါမိုးရွာလာပါကြီးဗျာမိုးရွာလာပါကြီးဗျာဆေဗင်သရီးပါဗျာကျောင်းဝက်တောင်ကွန်ထောက်ယူရပါကွန်စားရကွန်ရှောက်ဟမ်လွယ်တော့ဘူးဟောကပရမဘွယ်နိုင်ရမှာလေကောင်းပါတူဆုံး7ချောင်းပါချောင်းချောင်းပြီးဆဲမှာပြီးဆဲမှာဗျရောက်ပါတော့ညစ်ဆောင်ရီစတာပါဗျဟုတ်ပါတယ်ကျွန်တော်ဒီမှာထီမုံမဲပဲနေရောက်ရှိပါတယ်ဒီမှာထီမုံမဲနေရောက်ရှိရဟုတ်ပါတယ်ကျွန်တော်လည်းပြောမလို့ပထမဘွဲရနိုင်မှာမဟုတ်ငါပြောရလေတက်လုံးကြောက်ဝင်မရတော့ဘူးလို့73ပထမဘွဲမှာပဲအမှတ်ပြက်ကိုမဖျက်နိုင်ဒီဘွဲကိုမစင်းစားနဲ့လေဟုတ်လားငါပြောတယ်ချင်းချင်းလေးပဲဟိုကတော့ကြာခုနကသူ့ကိုကျွန်တော်နောက်ကနေ support နေပေးတယ်အာနဲအာမဟုတ်ဦးပြက်မှာဟုတ်တယ်မင်းပြောပြတာလေအများကြီးဦးမှာခလေးလေးအများကြီးထိုးတော့မထိုးတတ်တော့ဦးပြက်ပါပြက်မှာဆက်မထိုးတော့တော့အေးလေအဲ့ထက်မှာငါလဲကြိုပြီးလှုပ်လို့မကောင်းတော့ဘူးပို့လှုပ်လို့မကောင်းတော့ဘူး37ပါဗျာညာလာတယ်ပုံမဲလာတယ်ပြီးတော့ဘယ်လိုမမြင်ရဘူးမြင်ရပါလားမြင်ရပါလားတော့မြင်ရမြင်ရပါဘူးဟိုဆက်ကြည့်မြင်ရတာဗောင်းကဟိုမှာကျွန်တော်လှည့်ပြလာတာကျပောက်ကျွန်တော်တို့ထီးလဲကိုလာပြီးလှူဆောင်နေပါတယ်လို့ဟုတ်ပါပဲဗျာဘေးကြီးဆွဲလိုက်ရေဘာလို့ဘာလို့ဆွဲရလဲဟုတ်လားအနေဟောငါခုနကငါတော့ပြောတယ်လေဘေးကြီးမဆွဲနဲ့တော့ဘေးကြီးပဲခါရလို့ဒီကဘောမှာဆွဲမယ်တဲ့ဟာမလုံးအောင်ဒီငါကြီးဆွဲလာတော့ဩဒီကြောင့်ညောင်းလေးကိုကိုတီတော့ကျွန်တော်ခုနကတေချာမှားလိုက်တဲ့ဟာအောင်မဆွဲနဲ့တော့ဟုတ်ကဲ့ပါကိုမင်းထိုက်အဲ့ဒီကတက်လို့ဦးလို့ကျောင်းကချင်းမချင်းမကောင်းလက်ချင်းမကောင်းလက်ဒါချင်းကောင်းလေကွာချင်းကောင်းလေရောက်ကောင်းလေ93ပါဗျာမင်းပြေးပြလိုက်ပါမှာပထမဘွယ်ကလေးနိုင်ပါဗျာဟုတ်တယ်ရဲလောင်တပြေးပါကျွန်တော်ကနော်ထီမိုးပေးနေတာပါဟောရပါကိုကိုမင်းဝေကိုရားနောင်လောက်ပါနေဗျာကိုရဲနောင်ဂျိုးဆက်ပြီပါတဲ့ရတော့ဦးတို့တွေဟောက်ကဆောရတော့ချင်းနေအပြော့ပါဗျာကောင်းပါလားပြန်သွားလဲသူတန်းနဲ့သူတို့လေအောင်ကြုံနဲ့ထက်တဲ့ကြည့်ပါလားအောင်ကြုံနဲ့လည်းကလေးလေးကဆော့တယ်ကဒီ9ပြည်10ပြည်ရှိတာခုနကငါရထားတဲ့တသိန်းကိုလာပြီးလူကြတာတရားခုလူက3000ဒီလူက2000ဒီလူက2000ငါ3000ပဲဒီဘွဲမရှုံးဘူးကွာတော့3000မရှုံး3000ရှုံးလေချိန်မပြောင်းတော့သူ3000နဲ့3000နဲ့တန်အောင်ပြောလိုက်တယ်တန်အောင်ပြောလိုက်တယ်ပြောပါဗျာဟဲ့အောင်နေဟေးဘာဘာကလေးလေးနဲ့တော့ဘာကလေးလေးနဲ့တော့လားခတ်မယ်တော့ကွာကိုရ3000နဲ့လေဟုတ်လားဘယ်လိုလဲဒီလိုကာလာမဒီလိုချင်းမွေးတည်ကြည့်ရတာလဲဒီလိုမျိုးတည်မှာပေါ့နက်ခါနက်ခါပြီးတည်ပြရတာရှိတယ်ပါဗျာနိုင်လဲတည်ရတာပေါ့တပွဲနိုင်တပွဲနည်းနည်းတာမြောင်ထင်တာလေးစက်မှာလဲပြန်တော့ပူတိုးတက်လာမှာလေအားကြောင့်ပါဒါတော့အစင်အများကြီးမလို့တော့ပါဗျာမလို့မလို့ဒါသူအဝေးကွင်းမှာဆော့ရလို့နော်သူတန်းအိမ်ကွင်းကိုလာဆော့ရင်မလွယ်ဘူးလေးလေးဆိုလဲတန်းတန်းရှိတယ်ဗျာလေလေသူ့ဝင်ခွင့်မှာသွားဆော့ဖို့ဆိုမလွယ်ဘူးလွယ်ပါအမငါးပိတ်30ကိုငါးပိတ်30တပွဲတည်ရင်တော့လှမ်းမြောက်မှန်ငါးပိတ်30တပွဲလေဟုတ်တယ်ငါးပိတ်30တပွဲဂျာကွင်းပြည့်အိမ်ဝင်ပြည့်ဂျာကွင်းမြောက်လာအမကြောင်ကုန်တာကွာတရားဆပ်ပိတ်ကြောင်ကွာပလေးမှာတိုင်းပါမှာအော်တိုမှာပလေးမှာတိုင်းပတ်ဟုတ်ကုထုနဲ့ဆော့တယ်ငါကုနဲ့သူ့ဘောစီကိုတေချာပြောတယ်ဟိုကပြောတက်လုံကြောင်ရယ်တက်လုံကြောင်ပြီဒီဘောရယ်တေချာပြောအမရင်းပါလာတော့မယ်ငါပြောတော့ဟုတ်လားပထမအမရင်းမရှိပဲဆော့လာတော့မှာကောင်းလေညီဘာမျိုးလေကောင်းဆော့အေးဆော့ဒါလေးဆော့ဘာမျိုးရှင်းလိုက်ပါဦးညီအေးဆော့ကောင်းလေညီဘာမျိုးလေဟိုစိတ်လျှော့လေစိတ်လျှော့မှအမှားမြင်နေမှာလေလမ်းကိုချင်းခေါ်နေနေလေးလို့
ဟဲ့ဘယ်လိုရင်းနိုင်ကောင်းတယ်ခရီးရရှိရတော့ကြောက်ကောင်းတယ်ရှေ့မြန်လေရှေ့မြန်လေဆယ်တော့လည်းရှိတယ်တောင်းဆက်အများကြီးသားအိမ်ငွေအားတာမယ်လို့ဆောတာသားလေးဆနာဘွယ်ခရီးနိုင်တယ်ဗျာတချင်းမတိကြတော့ဗျာတဲ့မတိကြတော့ပို့တတ်ပါဗျာကောင်းကြီးရေတော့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 ဒီလေးမလုပ်ပါဘူးဟာဒါပါဆောင်းရောင်းနေထောက်ထောက်ချက်ပြေးပါရေနေတော့ဂျာယူရင်ဂျာယူညော်ပြီးဂျာယူညော်ပြီးဂျာယူညော်ပြီးဟုတ်လားကလေးလေးအွှေ့ပုံမြန်တယ်ဗျာနော်ကလေးလေးအွှေ့ကမြန်တယ်လက်ရှိမှာအဲ့တော့ကလေးလေးနဲ့သူပါလာတဲ့ခြေစားဖြစ်ပြီးကိုငတိတုံးနဲ့မဟုတ်ဘူးဗျာအပိဓာတွေကပိတ်သက်တွေကိုငတိတုံးနဲ့ဒါပြန်လောရဲ့ဘောစီပါတဲ့ဘွဲပြန်ဆောက်ပြီးဟောကျော်ဝိုက်ပြန်ဆောက်ပြီးစပြီးလေဗျာလို့ဒီစားပဲကလေးလေးမပေါ့မရဘူးလीညာလို့သူကြီးအိမ်ဝင်းအားနဲ့နည်းနည်းလေးထိုးလိုက်အားလဲဟောလက်ခိုးပါဗျာဒီကသူအိမ်ဝင်းလေးဖြစ်ဘာလို့မှန်းလွှဲခဲ့ပါလဲညာလာဟုတ်တယ်မတော်တယ်တော်တယ်နှစ်ပွဲလုံးနေထားပြန်တော့ပြန်တော့တော်တယ်နှစ်ပွဲလုံးနေထားပါလေနော်ဟိုကောင်ကြီးပြောသလိုအဲနှစ်ပွဲသာထည့်ကြည့်မင်းစိတ်ကမစဉ်းစားနဲ့ပြည်နှစ်ပွဲပြန်ကြောက်တာကောင်းတော့ကောင်းတော့ပါတက်သွားပါပြီကောင်းပါပြီဆက်ကြတော့ဟာတော်တဲ့ကဘာမှမဆိုင်ပဲပြောခိုင်းနေရေဒီနေရာယူပါလေးဝေးလိုက်ကြီးဟုတ်ပါမှာဗျာနောက်ကနေပေးလိုက်ပါဦးပစ္စည်းခွင့်ကြီးဟုတ်ပါရဲ့ဗျာဟိုရေမလောနဲ့လေကောင်းလားအသာမဲ့ကောင်းလားကြီးဟိုပါပြီးတဲ့ဘောလုံးပါလားလေးပါပြီးတော့ဒါလေးကိုတော့စောင့်ပေးပါနေရာလေးကိုပြလိုက်ဒါလေးရေးလေးအော်မာလေကွာဒီပိုးသွားမှာဒီပတ်တန်းတဲလို့မှာဒီပတ်တန်းဆိုမျိုးတော့မလွယ်ကျော်ပြောလေငါးဘေးရှိကိုမစင်းသားနဲ့ဒီမှာငါးဘေးတစ်ဆယ်ကိုကျွန်တော်လည်းရင်းဆော့တယ်ပြန်မယ်အဘေးဆောင်မှာအပိုင်းလိုက်ဆော့ရယ်ဒီကတော့တက်လုံးတော့ပါဗျာတက်လုံးဒီကတက်လုံးဟောရတော့ဆော့ပထမပွဲဆော့တဲ့စကီးနဲ့ဒီပွဲဆော့တဲ့စကီးနဲ့အကျဉ်းသာလို့ပဲခေါ်ချင်းနေဘောလုံးဘောဖြစ်ရမယ်ဗျာ။တော့ရလိုရဒီဘောဒီဘောဒီပထမဘောမဖြတ်နိုင်လိုက်တယ်။ဖြတ်ရမှာပြီးရမှာစာပြေလိုသွားတာနောက်ဆုံးပထမဘောကိုပေးထားတယ်။ချိုးကြီးရချိုးကြီး။ချိုးကြီးပြော။ဟုတ်မဲ့အမတ်ရရှိမှာ။ချိုးကြီးရမခံရမလားချိုးကြီး။ရင်းကွာ။ရင်း။ဟုတ်ဟုတ်ပါဗျာ။အောက်ကတော်တော်ကောင်းတယ်နော်။ကျောင်းဆရာကိုတွေ့ကျင်နေဆိုလို့ပါဟုတ်ပါပါဗျဝက်လိုက်ဆက်နေဗျသနာကမတွေပါကျောင်းဆောင်မှာခေါင်းကိုစွကြေးလေးအုပ်ဟုတ်ပါဗျဝေးပါလေအိမ်လေးကဒီလေတွေ့အောင်လိုက်လို့ရတယ်ဘာလို့လိုက်လို့မရမှာလဲခက်ပြင်ခက်ပြင်ခက်လိုက်လို့ရဘာလို့ရဟွာကြီးနဲ့ငါနဲ့ဟွာစီတူတက်ဆိုတော့ကောင်းပါဗျာစီတူကမခက်ဘူးဗျာဟွာကြီးနဲ့ငါနဲ့နှစ်စီတူတက်လေပဲပိုင်နေငါပဲနေငါမင်းပိုက်အမြင်နဲ့ဆော့မှာပေါ့ပိုက်ဆိုင်နဲ့လိုက်ကောင်ပိုက်ဆိုင်နဲ့လိုက်ကောင်ကမပြီးရင်ပွားကြီးကောင်းတတ်နေဟုတ်လားငါပြောလားအဲ့ကောင်ကဖော်ွားချင်းကငါတို့နှစ်ယောက်ကတုံတုံကောက်လို့ရတယ်ဗျာမတတ်ချင်းပြောက်သွားညွှဲတော့အနီရောင်ကကိုဟဟကားထင်တယ်ဟုတ်တယ်ဗျာကျွန်တော်ကားပါကောင်းတယ်ပေါ့ခုံတားတာလေးကြာနော်ရင်ရင်တို့အားမြေအထောက်ကနေနေလေးတိုင်မီနီအားမဟုတ်ဘယ်ဘက်ကဆော့ရမလဲမေးပြီးတော့ကျွန်တော်ဆော့ကားနေတဲ့လူကတော့ဟိုမှာထီးနီလေးဆောင်းထားတယ်ဗျာနော်ဟိုက်ပွိုက်ပါဗျာဘယ်ဘက်ကဆော့ရမလဲလို့လာမေးပြီးရမှာတိရမလားကျွန်တော်ပြန်ဆော့ကားနေတာတော့ဟိုမှာအင်ကြီးပြားလေးနဲ့ထီးနီလေးနဲ့ပါဗျာတိရသုံးသက်ချက်တွေသေချာလာပြီးမစင်ကြမှာတိတ်တိတ်လေးမေးပြီးတော့နော်ဘယ်ဘက်ကအားထက်ပွဲရှိပါဗျအားထက်မှာနောက်ပွဲရှိပါနော်
်ပထမပွဲတုန်းကအာတုမန္တရလုပ်ပြီးတော့အဲ့ဒါကစားသမားပေါ်တကယ်အားပေးတာမျိုးနဲ့မတူဘူး။ဟိုဒုက္ခပဲကိုကအောက်နေတဲ့အချိန်မှာအောက်ရောက်နေတဲ့အချိန်မှာတွတ်ပြန်អော်လို့အလောင်ခံဖို့ပဲရှိတယ်လေဗျာ။ဆရာလေးပိုင်ခိုင်းရတာအမှတ်မြင့်နေတဲ့အချိန်မှာမှတခါလေပွဲဖြတ်ဖို့အတွက်ဆိုပြီးပွဲဆွမှုတဲ့အနေထားနဲ့អော်ပေးရတာဗျ။ကိုအောက်ရောက်တဲ့အချိန်မှာတွတ်လှန်អော်နေကိုကငပိုးကြီးဖြစ်သွားမှာပေါ့ဗျာ။နော်နည်းနည်းလေးလဲခေါင်းချိပါအောင်။ခေါင်းမာတယ်ကိုကချိပြားဖမ်းသွားတယ်နော်။အဲ့တော့တာဇန်နေရှင်းပြတာလေနည်းနည်းခက်တယ်ဗျာဒီဟာ။တာဇန်နေရှင်းပြခေါင်းမရှိတဲ့တာဇန်နေရှင်းပြတာနည်းနည်းစိတ်ညစ်တယ်โอ้อ่ะฉ่าတော့มาเนี่ยนี่ดิอ่ะไม่อยากหม่องแตกล่ะจิบอ่ะโอ้มันมีเนาะโหดิဟုတ်တယ်ตะလုံးလေးเนเนလေးย่อออกแล้วเปียขอจีนตัดชิ้นย่อออกอ่ะဟုတ်တယ်เปียဟုတ်တယ်อาทิพนันซีนี่บีขัดมาเปียဟုတ်တယ်เปียสับบวยเล็กตะคู่ซีเปียอาทิพบวยหล่นไปบ่าวโอ้เนี่ยเย็นหนองอีเปียฮะอาทิพบวยเล็กหล่นไปบ่าวโอ้โอเคပါเปียမသိဘူးဘသူတွေနဲ့ဆက်သွားတယ်ဆိုအဲ့မှာဆက်နေတာကိုရုံးနဲ့ပဲနေမှာပေါ့ကျော်ကြီးတို့နဲ့ပဲနေမှာပေါ့ဟောချီပြားကောက်တာနော်နည်းနည်းလေးနော်အမှတ်လေးပြောပေးပါဒါမရှိပါဘူးအမှတ် 5 point ပါတဲ့ကလေးလေးကတော့ဟိုဟာဖြစ်သွားပြီပါ 5 point ပါဟုတ်တော့ပါ။ရန်တင်ပါဆက်ပြမပေါ့ဘူး။ဘာမှဖြစ်တော့ပါဘူးခင်ဗျာ။ဘာမှမဟုတ်ဘူး။ဘူရယ်မဲလာပြီ။ပထမပွဲကလေးလေးနိုင်ထားတယ်ဗျ။ဟိုဟာဟုတ်တူပွင့်တူဆင်းပြီးကမှ။ကြောက်ပါလေအမှန်ယူနေပါဝိုင်း။ဟုတ်ရှင်တယ်။တက်လုံးလေးပါဒါလေးကျန်တာတော့မဟုတ်ပါဘူး။ကောင်းပါလေမင်းလေး။ဆော့ကိုနေတဲ့အချိန်မှာနေခန္ဓာဆော့သွားလိုက်ဘာမှဖြစ်ကွာကိုပြင်ဆင်ပြီးမှပြန်ဆော့ဟုတ်ဘူးဒီစီပဲဒီစီပဲဒီစီပဲအဲ့ကျသိနေမှတ်ထားမလို့ကျွန်တော်က快拍吧你打快拍吧ဟုတ်တယ်ငါတို့ဘေးနာလူတွေဒုက္ခပြီးတော့မယ်မိုးရအောင်လုပ်ပြန်မထင်လား Wi-Fi ပါလေတစ်ဖက်ကြာတော့တစ်ဖက်တက်တာပဲဒီလိုပါပဲအားနေတယ်ဒီတော့အားပေးတာပါဗျာဒီဘက်မှာကြာတယ်ဟိုဘက်မှာအားပေးမယ့်လူကကြာတော့အများကြီးကျွန်တော်ဘက်မှာကြာအားပေးမယ့်လူနေတော့9ဘီ8ကတော့ကျွန်တော်သုံးသက်ထားတဲ့အတိုင်းပဲလေဗျာ9ဘီ8ကတော့မလွယ်ဘူးဗျာ9ဘီ10မှာတော့ကျွန်တော်ထင်တဲ့အတိုင်းပဲလေအားပြတဲ့ဆံမှာပြန်လောတာတွေ့ကောင်းတယ်လေအမှတ်တွေတအားပြတ်သွားတယ်လေဒါမင်းနဲ့မထင်မှတ်မထားပဲနဲ့တက်လုံးပါနော်ထဲ့တွေ့မထားတဲ့တက်လုံးပေါ့တက်လုံးကြတဲ့အချိန်မှာပြန်လောခေါ်ချင်းယော့တယ်တက်ချင်းယော့သွားပြီးတော့ပထမပွဲဇာတာကြောက်သွားတယ်ပေါ့နော်အဲ့သဘောပါအမှတ်ပြန်လောမှတက်လုံးကတိတာသွားတယ်ပဲအဲ့ကောင်းနေတယ်ရှိတယ်ဟုတ်လားအဲ့ဘက်ကမရောက်လို့တည်ရမှာจิตတာမရောက်လို့ပြရသားလေจิตတာမရောက်လို့တည်ရရောက်ရင်တည်ရမှာရန်ထော့ကစားသမားတွေအဲ့ဒါလေးတွေယူဆရတော့မှာဗျာနော်ဒီတက်လုံးနဲ့ပတ်သက်တာလေးပေါ့နော်ကိုယုံတော့ယုံရပါဘူးငါလည်းပဲကျေတဘူးလားဝေးရှေ့ကိုရင်းနိုင်နေပိုကောင်းနေရေးရေးဖြစ်ရေးကြည့်ရှင်းလားရှေ့ကိုရှင်းတော့ရေးကြည့်ရှေ့ကိုရေးကြည့်ရှေ့ကိုရေးကြည့်အဲ့တော့စိတ်ထဲမှာထင်တယ်ရှေ့ကိုရှင်းတော့ရေးကြည့်ပြန်တော့စိတ်ထဲမှာထင်တယ်အမှန်ကြည့်အင်းအားကြောင့်ငါလိုက်မဆွဲတော့ကြည့်
别米了，别，不好意思吧，不好意思。好了，阿姑多买了，哎，来开门，多多。怎么不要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 ปฐมาพวยคลีลีနိုင်ထားတယ်ကို7 point ပါဗျာကဘောဟိုဟာဖြစ်တဲ့ဘက်ကအားပေးရမယ်နော်ဖြစ်ဖြစ်ပါကျွန်တော်ဒီတော့မှာအိုက်ဒိုလာကြည့်နေပါဗျာနော်အိုက်ဒိုလာကြည့်နေကျွန်တော်ကိုအားထစ်ပွဲမလွင်ဘူးနော်နော်မလွင်ဘူးနော်ကျွန်တော်ပြောကြိုးပြောတာနော်ကိုအားလေးပွဲကျွန်တော်မလွင်ပါဘူးနော်ဘယ်သူနဲ့တည့်ထားကျော်ကြီးနဲ့ထုတ်ကြီးနဲ့လားဘယ်လိုထုတ်ပါအကိုရဲ့ဘယ်သူပဲလဲပင်လာတင်းလာဟာရောင်ငါမိကာဖိုက်ကရောင်နဲ့ရောင်တူးမိကာဖိုက်ပဲရှိတော့လေလုတ်ပြန်ပြီကွာရောင်ခဏလေးမောင်းရောင်ခဏလေးညီကိုရေနော်မိကာဖိုက်လေးနဲ့ရှောက်มาရတော့ကဲပြန်လာနဲ့ဟိုဟာပွဲခလေးလေးပွဲဒုတိယပွဲဟိုဟာနိုင်သွားရယ်နော်ခလေးလေးပဲဆက်နိုင်သွားပါလေကျွန်တော်ကိုအားထစ်ပွဲဆက်လွှင့်ပေးမယ်ဗျာနော်အခုသူဟိုဟာပေးထားတယ်ဗျာနော်ကြော်ကြီးတို့နဲ့ဗျာနော်